အားလုံးမင်္ဂလာပါကျွန်တော်အခုရောက်နေနေရာကတော့68လမ်းမှာပေါ်ကျွန်တော်ကငါလမ်းတောင်းမှာရှိတယ်ဆိုလာတက်ရှိုးရောက်နေနေရာဖြစ်ပါတယ်ဒီတစ်ခေါက်ဘာလို့လာတာလဲဆိုတော့ဘက်ထရီတစ်မျိုးအသက်ရောက်နေလို့ကျွန်တော်သိတာတယ်ဘက်ထရီတစ်လုံးနဲ့နဲ့ဓာတ်လေးကားကြီးပါပါသုံးလို့ရရဆိုပြီးကျွန်တော်ဖုန်းဆက်ပြီးပြောတာအဲအကြောင်းမလို့လာကြည့်တာဆိုတော့ဘယ်လိုမျိုးတွေရှိလဲဘာဘရန်လဲဆိုတော့
အခုဒီမှာ battery လေးမျိုးတွေ့ရတယ် top ကိုမှာ 51.24 150A ပုံစံမျိုးလေးတစ်မျိုးရှိတယ်ပြီးလို့ရှိရင်50.24ကိုပဲ 200A တစ်မျိုးရှိတယ်ဒီကောင်ဟိုဘက်ဟာလည်းဆိုရင် 50A များပါပြီဒီဘက်မှာဆိုလို့ရှိရင်ဒါ 280A ဖြစ်သွားပြီ 1000 တစ်မျိုးရှိတယ်အလဲတစ်မျိုးရှိတယ်ချိန်တဲ့ပုံစံရွေးရွေးဝယ်လို့ရတယ်150ရှိတယ်200ရှိတယ်280သုံးမျိုးရှိတဲ့နေရာမှာဒီကောင်က design ပဲကွာတာအထဲမှာပါတာချင်းတူတူပဲ function တွေအကုန်လုံးကလည်းတူတူပဲလို့သိထားတယ်ဒီ battery ရဲ့အားသာချက်လို့ပဲပြောရမလားမသိဘူးအဲ့တခုပါအဲ့ဒါဘာလဲဆိုတော့ Proto မှာ RS485 ရဲ့แกนဆိုပြီးတော့2မျိုးပါတယ်အဲ့ဒါကိုဝင်လိုက်လို့ရှိရင်သူကအဓိကပေါ့နော်ဒီ battery နဲ့ inverter နဲ့ communication ချိတ်တဲ့အခါမှာ computer တွေမလိုတော့ဘူးသူကဒီမှာ built in တခါလေးရွေးလိုက်ရုံပဲဥပမာ grower ကိုရွေးမလား python ရွေးမလားเนาะပြီးလို့ရှိရင်ဒီမှာtop brand ရွေးမလား shaptop brand ရွေးမလားပေါ့အဲ့ဒါတခါလေးရွေးပြီးတော့ကြိုးတက်ပြီးချိတ်လိုက်တာနဲ့ဒီ battery နဲ့ inverter နဲ့က communication ချိတ်ပြီးသားဖြစ်သွားပြီဒီ battery 4မျိုးစလုံးမှာဒီစနစ်ပါတာဖြစ်တဲ့အတွက်battery နဲ့ inverter ချိတ်တဲ့အခါမှာအရန်လွယ်သွားတယ်ဘာမှမခတ်တော့ဘူးအဲ့မှာနောက်ထပ်တစ်ခုထပ်ပြောစရာရှိတာ discharge ပေါ့နော် battery ကနေပြန်ထုတ်သုံးတဲ့နှုံးပေါ့အဲ့ဒါကြောင့်ဘယ်လောက်ထိပေးထားလဲဆိုတော့ဒီ 150Ah ရဲ့ 200Ah battery နှစ်မျိုးစလုံးမှာဆိုလို့ရှိရင် peak ပေါ့နော်အမြင့်ဆုံးကို 150Ah အထိပေးသုံးတယ်120အထိကိုတောက်လျှောက်ပေးသုံးတယ်120 ठी တောင်းလျှောက်လွတ်ပေးရလို့ရတယ်သူကအဲ့လောက် ठी သူက discharge ကိုပေးရတယ်ဒီဘက်က 280Ah မှာကြတော့200 mAh ठी ကို peak ပေးသုံးတာအမြင့်ဆုံးကို200 ठी သုံးရမယ်တောင်းလျှောက်ကိုဘယ်လောက် ठी သုံးလို့ရလဲ150 ठी ကတောင်းလျှောက် AC သုံးလို့ရအခုဒီမှာအသေးဆုံးက 150Ah ဖြစ်နေရပါတော့နောက်ထပ် 100Ah တွေလည်းလာအောင်မယ်လို့သိရနောက်တစ်ခုကိုပြောရမယ်ဆိုလို့ရှိရင် battery က9နှစ်အမှတ်ကန်ပေးရတယ်အဲ့တော့ဒီ setup ကိုတကယ်ဘယ်လိုများသုံးထားလဲဆိုတာကိုပြောကြည့်အောင်ကျွန်တော်အခုမှ site ထဲကိုကျွန်တော်ရောက်လာရောက်လာတဲ့အချိန်မှာအခုသူက grip ကိုလည်းပိတ်ထားတယ် solar ကိုလည်းပိတ်ထားအပေါ်မှာ solar ကြီးလည်းအများကြီးတက်ထားတော့ solar တက်ထားခေါင်းမိုးအပြည့်ပဲတော့ခေါင်းမိုးတက်လို့ရတဲ့နေရာအကုန်လုံးတက်ထားတာဆိုတော့အခုဒီမှာသူသုံးနေတာဘယ်လောက်ရှိတော့4.4kW သုံးနေရလို့ဒီမှာပြတာကျွန်တော်အခုပြောပြခြင်းတဲ့နေရာဒီနေရာကိုရောက်ပြီမှာ top battery 51.24 ကို 250Ah level 4 battery ဖြစ်တယ်ဒီကောင်ရဲ့အဓိကအသာချက်ကဘာလဲဆိုတော့ဒီမှာ discharge current က 150 mAh လို့ရေးထားတယ်သူကအထွက်ကို 150 mAh ကိုသူကထောက်လျှောက်သုံးလို့ရတယ်လို့ဆိုလိုတာဆက်လုပ်ကိုကြာဘယ်လောက်ထိသုံးလို့ဆိုတော့ 200 mAh ထိသုံးလို့ရတယ်လို့ပြောတာအဓိကဒီ battery နဲ့သုံးနေတာသုံးအောင် aircon တစ်လုံးရယ်တကောင်ဝဲ aircon က3လုံးရယ်အဲ့ဒါသူကအလဲကျတယ်လို့လှည့်ပြီးသုံးနေတာပြီးတော့အဓိကကတော့၈ယောက်စီဓာတ်လေကတစ်စီးသုံးနေတာအဲ့ဒါဘယ်လောက် horsepower ရှိလဲဆိုတော့9000ဝဲ horsepower ရှိတယ်ဆိုတော့အခုအပြင်မှာတယောက်လောက်သွားပြီးတော့ဓာတ်လီကားလေးအတက်ဆင်းလေးတစ်ချက်လောက်လုပ်ပေးပါဗျာအခုဒါပုံမှန်ဆိုလို့ရှိရင်ခုနကကျွန်တော် aircon နှလုံးပေါ့နော်3000တစ်လုံးရေတကောင်ဝဲတစ်လုံးသုံးနေတဲ့အချိန်မှာဆိုရင် 80 mAh လောက်ရှိတယ်ပေါ့ဓာတ်လီကားစသုံးတဲ့အချိန်မှာနောက်ထပ် 10 mAh လောက်တက်သွား90 mAh လောက်ဖြောက်သွားဓာတ်လီကားရဲ့သဘောကတော့ဗျာဒီလိုတက်တဲ့အချိန်မှာ mAh အဲ့လောက်မဆွဲဘူးဒါပေမဲ့သေချာပေါက်ပြန်ဆင်းတဲ့အခါကျလို့ရှိရင် तू ကဓာတ်လီကားဘေးနားမှာရှိတဲ့ weight တုံးကို तू ကအပေါ်ပြန်ဆွဲတင်ရတာဖြစ်တဲ့အတွက်အဲ့မှာ mAh တက်ပါအဲဒီမှာတက်သွားပြီ150 150 159ဒီ159အထိအမြင့်ဆုံးတက်တယ်ဒီဘက်ထရီတစ်လုံးနဲ့တအိမ်လုံးရောဓာတ်လီကောင်းကိုကောင်းကောင်းသုံးလို့ရတာကိုတွေ့ရတယ်ဘက်ထရီတွေမကျေနပ်လို့ပေါ့နော်ဒီဒိုင်ရဲ့3 phase ကိုကျွန်တော်ပြန်ဆန်းနေတော့နောက်တစ်ခေါက်ဓာတ်လီကောင်းကိုပြန်လဲခိုင်းတာဓာတ်လီကောင်းကပြန်ဆန်းလာပြီဒါသိတာပါပဲဘယ်လောက်ထိတက်လဲဆိုတော့10 kW အထိတက်တယ်ဆိုလိုချင်တာကမှာဘက်ထရီမှာကြာတော့159 mAh ထိသွားတယ်ဒီမှာကြာလို့ရှိရင်တော့10 kW လောက်ထိตั้วเราတွေ့ရတယ်ဒါရဲ့3 phase ကိုတော်တော်သဘောကျတာဘာတမ်းမှမကြောက်အခုသတိထားပြီးကြည့်လိုက်ပါဒီလားဒါမှ10 kW သွားနေတာဘာတမ်းမှမကြောက်ဒီဗီဒီယိုလေးအနည်းချက်ကိုပြောရမယ့်အချိန်ကိုရောက်သွားပြီကျွန်တော်ခုနကပြောပြပေးသွားတယ် top battery ပေါ့နော်ဒီ top battery က battery size အနည်းနဲ့ဆို3မျိုးရတယ်150 200 280ဆိုပြီးတော့3မျိုးရှိတယ်နောက်တစ်ခုကိုပြောရမယ်ဆိုလို့ရှိရင် battery က9နှစ်အမှတ်ကန်ပေးထားတယ်အဓိကတော့ကျွန်တော်အခုအကြိုက်ဆုံးကတော့အခု280ကတော့အကြိုက်ဆုံးပဲဘာလို့လဲဆိုတော့သူ့ရဲ့ discharge ကဗျာ150 mAh အထိပေးထားတော့ဘလိုပဲနေနေအခုဒီတအိမ်လုံးကျွန်တော်တို့ဒါကောင်းကောင်းသုံးလို့ရပုံမှန် aircon တွေလည်းသုံးလို့ရတယ်ဓာတ်လေကားတွေလည်းသုံးလို့ရတယ် lighting တွေလည်းသုံးလို့ရတယ်မဆိုးဘူးလေအဲ့ဒါလေးကတော်တော်လေးအားသာချက်ရှိတာကိုကျွန်တော်တွေ့ရတယ်ခုနကကျွန်တော်ပြပေးသွားတယ် inverter နဲ့ battery အတွဲအဆက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်သိန်းနေရအောင်ပါပဲကြောင်းတေချာပေါက်သိန်းနေရအောင်ပါပဲကြာမှာဒါရဲဟိုမှာတော့ 3 phase inverter ကိုသုံးထားတယ် battery ကကြတော့ top ကို 180Ah သုံးထားတယ်အဲ့ကောင်ကသိန်းနေရအောင်ပါပဲကြာတာဖြစ်တဲ့အတွက်အခုပုံမှန်ဆိုရင်ဒီအိမ်မှာဓာတ်လေကအတက်ဆင်းလုပ်ဖို့အတွက်ကိုမိစားနိုးอ่ะ
အခုအကိစ္စလုံးဝမရှိတော့ကျွန်တော်ရန်ကုန်မှာဆိုလို့ရှိရင်ကိုနိုတော်တော်များများမှာဆိုဓာတ်လေကားအတက်ဆင်းကိုကျွန်တော်မိစံတွန်းရတယ်အကယ်၍သာဒီ setup ကိုသာဆင်လိုက်မယ်ဆိုလို့ရှိရင်ဓာတ်လေကားတိုးဖို့ခေါင်းစားစရာမလိုတော့ဒီအရေးပေါ်အခြေအနေမှာဆိုလို့ရှိရင်ဒီဓာတ်လေကားတော့တော့လုံးလုံးကျွန်တော်အခုပြောပြပေးသွားတယ် inverter ရဲ့ battery ကိုစိတ်ဝင်စားလို့ဆက်ဆက်ဆုံဆန်းမေးမြန်းခြင်းနဲ့ဆိုလို့ရှိရင်တော့ mandley 88လမ်းမပေါ်ကျွဲစက်က9လမ်းတောင်းမှာရှိတယ် solar tech company ကိုဆက်ဆက်ဆုံဆန်းမေးမြန်းလို့ရပါတယ် page မှာလည်းအခု collaborate လုပ်ထားတဲ့ဘီနာမှာ solar tech company limited ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်သူ့ page ထဲကိုရောက်သွားပါစီးသွားပါကွာကိုလည်းပြန်လဲပြလိုက်ခဏလေးခဏလေးကွာကိုပြန်လဲပြလိုက်ကင်မရာပြစ်ချတဲ့ကောင်ဟုတ်နော်ကင်မရာပြစ်ချတဲ့ကောင်အဲ့ကောင်